ปากาลูปูโซยอองเคะเหมียกัปปิละปิชินทีวินตุงโดรณาอิพุทธโธบวยะโกรมะมีตวินไตตถะพะยาทะคินทีโพริญญ์ช่วยปะลินไนนิมวนเกช่วยยันโซตะตินเนตะนาโบมานะเมงกูรออองเวรอคังเกอะเลบีกุตละอกุตละ ပရိစ္ဆာဆုံးလဲ32ဘုံခရိုင်ဝဲအိုမင်းလဲပိုင်နာမင်းလဲပိုင်သေမင်းလဲပိုင်ဖွဲချီခိုင်းရစ်ပါလူနန်းနဲ့မြမပယ်လေးရွာဘဲခါမှယတ္တိချင်းမရှိခဲ့မွေးဘေးကတန်တန်းသေဘေးတန်းအမျိုးမျိုးနဲ့ဘဝဆိုးဘဝရုံမှဒီတကားအစပြုတ်ပြီလို့ ကုသိုလ်ကံအကုသိုလ်ကံနှစ်စီးနဲ့အဘိသင်္ခါရမံပူကြီးကိုလည်းအောင်းမွဲတော်ခံခဲ့ရလေပြီဓမ္မသင်္ကနီဝိဝင်းကရာယမိုက်ပဌံအဘိဓမ္မခொနှစ်ကျန်းကိုဘောရိနာရိတ်ငိမ့်ဝဲတမစင်တတိခန္ဓာမညာရှာလို့ကြည်လျင်ယောက်ျားမိမအဋ္ဌိပုရိသတတ္တာဇီဝဘေမာမရှာလို့မယ ငါသူလဲအရှင်မရှိအတ္တဒိဋ္ဌိမျိုးကိလေသာမှန်လူစုကိုလဲအောင်းဝဲတော်ခံခဲ့ရလေပြီအလိုမပြည့်နိုင်တဲ့အာယုန်တွေကိုဆွဲလှမ်းသမျှကာမုတ်ပါဒံလူအများအပူပွားအယူမှားတို့နဲ့တွဲရသမျှဒိဋ္ဌုပါဒံအကျင့်လွန်အကျင့်ယုတ်တုံနဲ့ပေါင်းလုံသမျှသီလပါဒုပါဒံ ငါကယောက်ျားသူကမိမငါကတော့လူချင်းသူကတော့တရားရှာပြီလူတွေနတ်တွေပြမတွေရှိတယ်လို့အသေးမှာဆွဲမှသမျှအတ္တဝါရုပ္ပါဒံလေးစုံတွေဘေးရန်ဥပါဒံတတိုင်းနဲ့ခန္ဓာမှာဘုံမိုင်းကြီးကိုလည်းအောင်းဝဲတော်ခံခဲ့ရလေပြီလူဖြစ်လို့လူသေးနတ်ပြမဖြစ်ပြန်တော့စုတိလို့ကြွေး ဟောဒီခန္ဓာမျိုးစုံဖြစ်သမျှယောဂမျိုးစုံကြောင့်သည်သူများတွေသတ်လို့ခါကသည်ကိုကိုကိုပင်သတ်လို့ထခါသည်ဖျားဖြစ်ခြင်းအာကြီးလို့လှူခဲ့ရတဲ့အသက်ပေါင်းများစွာသည်ဒီတကားအရှိဝေမအသေးလွတ်ရလေပြီတရားတဲ့ဆိုတဲ့အသုံးစကားငါနာမလုံးဝမကြရတော့ပြီ ငါပဲစီတဲမှာလဲလုံးဝမမြင်ရတော့ပြီအနတ္တညာနောအစင်ဖြင့်သေမင်းကြီးအမိထူးတဲ့မိစုမန်းဆိုတဲ့ဘုံမူကြီးကိုလည်းအောင်းပွဲတော်ခံခဲ့ရလေပြီဒေဝပုဒ္ဓမန်ကိုလည်းအောင်းတော်မူပြီအဘိသင်္ခါရမန်ကိုလည်းအောင်းတော်မူပြီကိလေသာမန်ကိုလည်းအောင်းတော်မူပြီခန္ဓာမန်ကိုလည်းအောင်းတော်မူပြီမိစုမန်ကိုလည်းအောင်းတော်မူပြီမင်္ဂဘကိုအောင်းမြင်တော်မူသော ဘုရားတတ်တော်ထေရှားသဗ္ဗညုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးအားအိမံပုံပံဝါပံမျိုးစုံတို့ဖြင့်ဒီမနိဗ္ဗာန်ကိုရည်မှန်၍ပူဇေမအစကလူတံပူဇော်ပါကုန်၏အရှင်မြတ်ဗျာယနေ့ယခုစကလူတံပူဇော်ရသောအကျိုးအကြောင်းဘုရားတပည့်တော်တပည့်တော်မှအပေါင်းတို့သည် ပฏิသန္နေနေခြင်းဆေယဥခြင်းဆေယနာခြင်းဆေယသိခြင်းဆေယအပေါင်းတို့မှငြိမ်းရာကုန်ရာဖြစ်သောနိဗ္ဗာန်ရွှေပြီးမြတ်သူဝိဘဝတူတူနှင့်ရလွယ်ရောက်လွယ်ကြိုးစားအားထုတ်နိုင်ကြကုန်သောအမျိုးကောင်းသားယရနာအမျိုးကောင်းသမီးယရနာများဖြစ်ရပါလူ၏အရှင်မြတ်ဖျား ဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာသံဃာအမျက်ဆုံးယရနာယရနာသုံးပါးဥထိပ်ထား၍သီလဂုံတမာတိဂုံပညာဂုံဓမ္မဂုံတို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအား
Shiku Buzo Pumyoman Leo Garojaya on Kamiya Ogata Ogata เอสีจัมมาเสฉันตะ ยะนี้ขามัสสาวิตัสสีจินจัมมาจินขออัปละปิวาจินญะปัญญาชีจินสาสิงโตก่อนจะท่านน่ะมิงลาบ้องโตนี่ปิสุญญะปิเป็นนิพพานยอกจองตรองก้องโตอิจินเตียวอิจินเตียวโกอาทุไนญะโกทิภิเวโทกะขะเตชุญญะมะญะนิพพานโตนิเมนซ้อสวาโกสีโกงะญะหมอปิฤณัยญะบาสี Sami Tangandra Nangi Sami Dudiyambi Bodhandra Nangi Sami Dudiyambi Damandra Nangi Sami Dudiyambi Tangandra Nangi Sami Dadiyambi Bodhandra Nangi Sami, Dadiyambi Damandra Nangi Sami, Dadiyambi Tangandra Nangi Sami. Dadiyambi Bodhandra Nangi Sami, Dadiyambi Damandra Nangi Sami, Dadiyambi Tangandra Nangi Sami. Renagamanambari Bonao. Hari
Yami Dilam Nibbanatha Isayo Hodu Tidrani Nataha Adhinga Tamanagadam Ubodhata Dilam Damandarugan Kadwa Abamadi Natambadita อัตตนาดอนิ2562ก็ซะตะกะเร่2362ขึ้นนี่ดอตะเร่ละจันเตยะ2562ขึ้นนี่สะติมาละ2ยะตะเน่ละนี่มันนี่ได้ดิตาจีปิ้วนึ่งขยายปิ้วนึ่งมยุดเนี่ยอ่อนชันมาจั่วธรรมดายะตาตระสินตาจ้องไตธรรมวิเศษอัตตมาธรรมวิจ้องน้อยจีตื่นสิ้นจิบะปิรอติ วาดวินกาลธรรมปุษาอุทุธรรมตะเป็นขันธ์นันไดมงยามยุอุญโญวินตุรมะเต็งอีดอมะมะวินออมยะตันเยยินมิตรสุมาตุรมะเต็งอีดอมะมะวินอีมวยนี่อมตะยะอมตะดานะธรรมดานะอภิภิญขอจะอตอมะเทมยัตตุอิอมตะยะสกามะ အပိုင်းတရား50တရားဒေသနာတော်ဒီကနေ့ညတော်သူဖြင့်ခန္ဓာကိုယ်ရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုန်းကိုအာယုံပြု၅တိကျူဖတ်ဆိုအပ်သောဝန္ဒနာပနာမအာတိတ္တဂါထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင် โยกัมปังโกติหิปิยัมปะมิยังกาลังกรณโตติโตกะราติขิรังกะโดโลกหิตายานาโทนะโมมากรุณิกัตตะตันตาโยนาโทวินิยะมะสวาตัตตวาอิฉันนาสีบาโลลาตองดะกุมพงคะทะภิ นาถามีญาจินสินโนมัพพยาติกัมปังโกติหิปิกะเรกะบาอะเยด้วยตินจาโลภิ่นตนเนอัปเปมียันเยด้วยไตตาพอพะจิงหามะสวนไหนมาโตกาลังลิอะตินฉิไถณีกะบาชีจาโนกาละปัตโนโลกหิตายะตัตตะโลกะอิอะจุสีบะอะโลงา อดีตกะรานิองค์สาอัตถะฉิละเองกามิตรจีมาตมิตาเนตถาสนิสุญญีหุจันติถะวะงาตะอสุอลงไคยะนอมุโรโกกรณโตเบยะภิยันยีตันจูโกอาถุโตมุยะติภิภิเคระละฉิเมลงอัตถะสงในะนะลงเสวังกรอิเปมัญญินโต กระดมวะตันนังจิ่งพะมะสวายอดดอมุกะยะชาลิภิมหากรุณีกะตะตะตะวะมะยะยินเวตางเกตุตะนาฉิกิงมากรุณาสิ้นผิดดอมุโตตันตะนะทะตะวินิยะมะสวาตัตตวะอิฉันนาสีบาโลลาดองดะกุมบังคะทะภิ นาถามีญาโทษินโนมัพพยานโมยุติปังปังโกลิยวิกรโยจุสิโคจินติอัตถุเบวะตุสิ้นสิ้นเมตุผิดบาสีตะดี မထေမြတ်တို့ဤအမတ်တရားစကားများအပိုင်း158ဒီနေ့ကောလီဝိဒမျိုးနွယ်ရှင်သောနာရဲ့အမတ်တရားစကားကိုနိုင်မှတ်သားကြရမှာဖြစ်တယ်ယန္တာဖြစ်သွားတဲ့နောက်ပိုင်းမှာ Mimi Goran Jinjan Joko Atoke Chinsen Nego
心灵破壁壁现在不是讲的要讲的就叫做阿平没得要的阿武出给他平路但你要我跟路亲的不顾人不顾人哈现在那么体面也追求没得要的阿平要哪有没大家阿平你比如小兰也没他把兰教我人生也没希望天教比端来讲嘛是这么大家好现在那么体面把你马蒂亚的话输给的嘞到那么体出来不如不顾嘞出来我修作七家呀北米达的美女啊应该带你每个人带那带了我包容比的我输给的是这一种那今晚的代理大姨那苦老母我说给了北米达拉美尼也应该带每个人带妈强大绝望的不顾的娘说是在体里的娘说是北米达拉美尼啊刚刚的路标嘛都得大妈都不够能老哦这是有啥薄面的在体里的都能够把心里阿弥达佛噶大一达的苦表露没了哦成了绝望的的体积里所地噶路舍地拉路嘎嘎我那路不那路所的的体里哈第一应该带门给他带你嘛你家带你家他不晓得大家我都也带笔记哈因为我们强大绝望的带你比较比较比较有的阿龙起来没说的是应该带别嘛是当的有的有的也空白那里的那边那些你说压的不而且没应该带嘛强大绝望的The tattoo, she get it. Eddie the tattoo, yet me that suit him, ah, that lady of Pammy and Lado. Eddie Daga, Lon Bonka, Chimavi, Lon Tuchare Bogu, do shit. But you know, so do ye, a da ye, show ye bega yaga, be wapi, a da ye, non so be a bogu shit. Tucha jagger of Arose.对呀七八哈第哎呀对呀你啊先你比如七八嘛啊没理包你的不顾屁的。对多那路那么比他多那说的对呀那么路的表现。哎路所以现在拉有没有嘛七八嘛没努力的包的时候。路地亚马地亚西达马乌马达马图查的，强大的嘞，乱强大的，湖南的那端岩嘞，都个长城那边端的，学青年西比罗，哎，我们你嘞干嘛嘞？学青年嘞，你猜呢？阿乱强大嘞，都提他，到那都提他哈，七五阿妈阿妹抱的时候，毕竟你个人啊，谁问啥嘞？所以咱路都去了，没报他几钱，啊，老天爷出钱来的表了，喏，去我那婆说了，没报的你也没报他哦，然后去我那婆，老女娘比没报的时候出钱了，比人家五百的米呢都先考来的，人家等下到那的提的，比人家对着呢。那那个看着我妈都挺不的，都是六月六月时候，比人家辛苦的时候多不，都是六月米吧的呀。这月伢子现在的的，我到我考了江西的，都那钱也为了来买卖，适当的月啊，都提的出来的八家。而对他有出马来的
Nada Mingo Kora, Yu Kora Mobuno. Me a Chibuama, we poked this at the engineer. And I will be a near Chijin of Mingo Kora. Ero Nano Yaudekama. Be a Nibegu, Chido Semiro Matine, Tones and Mahopu. Be a new Liza Yame, Chido Semiro Matine. Todo be a near Sisanda. ပြီးတော့အောင်ဘယ်ရှိမှဒီမဟာပလင်ထိုင်နေဆိုမျိုးလို့ခြေဘွားကိုဖော်ပြီးတော့တမြင်ခွေထိုင်လိုက်အဲ့ဒီကြလို့ရှင်ဘယ်ကြီးကလွယ်တကူမင်းခြေဘွားကိုကြည့်ပြီးမွေးပေါက်တယ်ဆိုတာသူသိလိမ့်မယ်အဲ့တော့လူရင်သူစင့်ခေါ်ခြင်းဟာဒီခြေဘွားကအမွေကိုကြည့်ခြင်းလို့ပဲဆိုတော့မိဘတွေကအလုံးမလိုက်တယ်အေးဟိုရောက်တဲ့အခါ ตัวเนี่ยอบ้องพอดิตะเทดิฉายันพี่รอบิญญีสิยောက်ตัวบิญญีสิขาตาဝင်เนี่ยขาตาဝင်เนี่ยก็บิญญีอ่ะตูถ่ายหน้าโหจี้พี่รอหุบตาเวฉีบัวอมวยปอกเดลูกเวตลอดทุช้าเลยลูกตลอดบิญญีเนี่ยไอ้นี่ส่องดั้นหมู่จ้ะดาโกอธิกถ่าพี่รอขอรามะหุบเดปုံซาမျိုးบิญญีอ่ะ โลกกองจุรีสมมาออราไปได้หลุเนี่ยไปได้อนิเนี่ยเองก็ตั้งกันลาได้ตะทีตะจวยฤดูสมมาออราไปดิอันนี้สมมาออราไปพี่แล้วโลกเยียโลกิกิสสะเนี่ยปะทะพี่รอเนี่ยงาสมมาออราไปพี่ดิธรรมเยียเบิกกันนี่ฉิพี่รอ มิ้นซุ้มออรานายอยู่จ่ายออกงาเยวีลุงอเจ้าน้อมมายัสสะพยาชื่อนี้แหละแต่จังหวะพยาก็ဝင်ပြီးกระโดดจ่าออกมาไล่ตายัสสะพยาซุ้มออรากูนายอยู่มัดตาวุอเจ้าหูต้อนไล่จ่าออกสุบิญญีก็มาတော့ยัสสะพยาจ่องตัวเลยอะลุต้อได้ไอ้ขาจ่าတော့พยาเนี่ยတွေ့ဖို့ ยัสสะพยาโกอลุจี้ปิゅณีเรยะหังกะไอ้ตรงอ่ะตากะตะมะเทโลขอเลยปุถุชนโมอ่ะเวดาใบแม้ไอ้มะเทอ่ะอลนตะโกจี้เลยตะโกเป็นญินนี่ชื่อได้ปุ๊กกุชินตากะตะมะเทโกอิญชิ่กกัดพี่รอยัสสะพยาโกผู้จินเนผู้กวินยาโกขึ้นตองจ้ะตากะตะมะเทอ่ะก้าวมีพะยาโกงัดตั้วพี่รอจุติมี ขึ้นต้องไล่ออกมั้ยဒီမှာနေကြအောင်ဆိုပြီးသူတို့ရှိမှာပဲမြေကြီးအောင်ငုတ်ပြီးတော့ယသော့ဘုရားရဲ့ကျောင်းတော်ဘွားကနေပေါ့ယသော့ဘုရားကိုယုသိမြတ်တို့ရှိခိုးပြီးတော့အင်္ဂတိုင်းကတထေးတကြွယ်တွေရောက်လာတဲ့အကြောင်းယသော့ဘုရားကိုဖူးတွေ့ခြင်းနဲ့အကြောင်းခွင့်တောင်းတဲ့အကြောင်းတွေကိုရှောက်တော့အေးလူများတော့ယသော့ဘုရားက เจ้าใหญ่อเปญเบ็ดมางาตวยเนียขึ้นน่ะไล่สุบิရှင်ตากระดาโหญ้อนไล่ยัสสะพยาโกชอกทับปี่เดะกะเมยจี้ได้งုတ်ปี่ตรุษีมาเวบัวกะเนปอละเปียเอ้อရှင်ตากระดาโกเมียนไล่ยะเดะคามาย้อมละเดะตะทีตะจวยริหาตันดอผิดปี่ရှင်ตากระดาโหเวเสวนซาจาเลยยัสสะพยาผู้โบเดะရှင်ตาวะกะดาโหปูปี่เสวนซาผิดอะจา ยัสสะพยาสิยောက်တဲ့အခါမှာยัสสะพยาကကြောင်းရိပ်လေးမှာခင်းထားတဲ့ပလိမောမှာခိတ္တသတင်းသုံးနေတဲ့အချိန်သူတို့ရောက်ရှိပြီးရှိကိုးဝှချကြအဲ့ဒီအချိန်မှာလူအလုံးရဲ့စိတ်တွေယัสสะพยาရဲ့အလုပ်ကျွေးရှင်သာကတ္တပေါ်မှာဆိတ်ရောက်နေကြဆိတ်ရောက်နေတယ်တန်တော်သူတို့တွေးနေရတော့စိတ်ဝင်စားနေကြ အဲ့ဒီမှာမြတ်စွာဘုရားတာဂတတိပိယိတ်ကိုပို့ပြီးတော့တကိုးပြာရိဟာတိတဲ့ထူးခြားတဲ့တကိုးပြာရိဟာကိုပြလိုက်အောင်လို့ဆိုမြတ်စွာဘုရားရှေ့မှာပဲဇံဝင်စားပြီးကောင်းကင်ပြန်တဲ့ကောင်းကင်ကနေဆင်းမြတ်စွာဘုရားရဲ့ခြေတော်ဆုံးကြံပရုံကိုရှ िख ိုးဝေါ်ချအရှင်ဘုရားတပည့်တော်ကတပည့်တာဝကပါအရှင်ဘုရားကဆေးအားပါဆိုတာကိုရှောက်အဲ့ဒီခါကြတော့မှလူတွေဟာ
တပြည့်ကတောင်တလောက်တကိုးကြီးနေမှာတော့ဆရာဆိုပြောမဖြစ်ဘူးဆိုပြီးမြတ်စွာဘုရားပဲဦးလှဲ့တယ်။စိုက်ကိုတော့ရတဲ့ဓာတ်တော်မှာပဲကြည့်ရနော်။လူဟာအထင်ကြီးမိသွားလို့ရှိရင်ထင်ကြီးတဲ့ပဲရောက်သွားတာ။ဘုရားရှင်မောက်တော်မှာပဲရှင်သာကတတကိုးပြထားတော့ရှင်သာကတကိုပဲကြည်ညိုတယ်ဘုရားကိုမကြည်ညိုတဲ့အနေထားမျိုးဖြစ်တာ။အဲ့ဒီမှာဒီလိုအခြေအနေမျိုးတွေကဖြစ်တဲ့ခဲ့ဘူးလေ ဖြစ်တိုင်းဖြစ်တိုင်းဟာဒီနည်းနဲ့ပဲမြတ်စွာဘုရားကတကူထပ်ပြီးတော့ပြခိုင်းတယ်ပြပြီးတော့သူဟာတပည့်ပါမြတ်စွာဘုရားရဲ့တပည့်တော်ကောင်းများလာဖြစ်ပါတယ်မြတ်စွာဘုရားသူ့ရဲ့ဆရာပါလို့ဆိုတော့တပည့်ကတော့တလောက်အစွမ်းထက်နေမှာတော့ဆရာဆိုပြောမဖြစ်ဘူးဒီလူတွေကဘုရားနဲ့လည်းနှိစ္စပုံမရဘူးဟုတ်နယ်ကလာတဲ့လူတွေကိုအဲ့တော့ဘုရားနဲ့နှိစ္စမှုမရှိသေးတဲ့အတွက်ကြောင့် ရှင်သာကတ္တဘုံမှာအထင်ကြီးဖျားဘုံမှာအထင်သေးတာမဟုတ်တော့လဲပဲစိတ်ဝင်စားမှုနည်းနေဒီအချိန်မှာမြတ်စွာဘုရားတက္ကနစ်ကိုတုံးချတယ်စိုက်ကိုတုံးလိုက်တယ်တုံးလိုက်တဲ့အခါကျတော့မှသူတို့ရဲ့အတွေးတွေဟာဩတပည့်ကတော့တလောက်တကိုးကြီးနေမှာတော့ဆရာဟာဒီတွေမကတကိုးကြီးမှာပဲဆိုပို့စိတ်ဝင်စားလာအဲ့ဒီကြတော့မှတရားဟောတာအဲ့တော့ဒါဟာသိအရေးကြီးတဲ့အချက်ပဲ တရားဟောပြီဆိုတဲ့အခါမှာပိဋကတ်ရဲ့စိတ်ဝင်စားမှုဟာသိအရေးကြီးတယ်ပေါ့နော်။ဘာပြောမလဲ။ဒီဘာပြောရမလဲဆိုတာဘာနားထောင်ရမလဲဘာတွေထွက်လာမလဲဆိုစိတ်ဝင်စားမှုဟာသိအရေးကြီးတယ်။စိတ်ဝင်စားတဲ့ပုဂ္ဂိုလ်သွားဟောလို့ရှိရင်တရားဟာတရားရနိုင်တာမဟုတ်ဘူးပေါ့။ဒါသိအရေးကြီးတယ်။တခါတော့က လာတော့ကဆရာတော်ကြီးတပါးစကိုင်းတီရူဆရာတော်ကြီးလာတော့ပြင်နေတယ်ဘုန်းကြီးစီလာအကူကြီးတောင်းတယ်ဆရာတော်ကြီးပြင်ပေးသမားဆရာတော်ကြီးပြင်ပေးသမားတီရူဆရာတော်ဆိုတာအမှန်တမ်းလုံများတယ်လေတရားဝဲတွေကလည်းအမှန်များရေပေါင်း 365ရက်ရှိတဲ့ထဲမှာရေပေါင်း၄00လောက်ကတရားဝဲတွေနဲ့ဆိုဘယ်လိုလုပ်အောင်အလုပ်တွေကလည်းလုံများ ဒါနဲ့ဖုန်းကြီးရတယ်နေစမ်းမအောင်ရှင်ဘုရားလက်ဓမ္မစရိယအောင်မိသားပဲဓမ္မစရိယအောင်မိသားကိုယ့်အကိုတက်ဟောလိုက်ပြီးတာပဲလို့ဆိုလာတော့သားဆရာတော်ရဲ့ဘာပြောတော့ကိုဟောနားရဲ့လူရှိရလိုက်လို့အော်အဲ့ကြတော့မှဟုတ်တာပဲလို့တော့နားရဲ့လူကလည်းရှိအောင်ပါလေလူတွေရဲ့စိတ်ဝင်စားမှုကရှိတယ် လူတွေရဲ့စိတ်ဝင်စားမှုရှိတယ်ဘယ်ကိစ္စပဲဖြစ်ဖြစ်စိတ်ဝင်စားမှလူတွေဟာရှေးတုန်းကဝေဇောရိယဆရာတော်ကြီးမင်းရှိတော်တာလဲကြားလိုက်တယ်ဆရာတော်ကြီးကတရားဟောတယ်တရားဟောတဲ့အခါအဲ့ဒီခေတ္တကလည်းဒီဖိုးစင်းကြီးရဲ့သားတွေကနမကြီးတယ်ပေါ့တသက်စိန်တို့ကနက်စိန်တို့ဆိုတာတွေပေါ့နမကြီးတော့တောင်းအဖွားကြီးတယောက်ကအဲ့လဲအိတ်ချင် မင်းသားလည်းမထွက်သေးဘူးရှေ့ကနတ်ကြော်တွေထွက်လူပြက်တွေနဲ့ဆိုသူကဒါဒီစိတ်မဝင်စားဘူးသူချစ်ချင်တာကတသက်စိန်ကိုချစ်ချင်အဲ့တော့သူအိတ်ချင်တော့ခေါင်းလေးချပြီးဖြာလေးကိုကိုယ်ကလေးရိုက်ငါ့ကိုအသက်ထွက်ရင်ပြောစမ်းမလို့ဆိုအသက်ထွက်ရင်ငါ့ကိုနှိုးပါလို့ပြောသူပြောတဲ့အသက်ဆိုတာတသက်စိန်ကိုပြောတယ်နော် အသက်ထွက်ရင်နှိုးပါဆိုတော့အသက်ထွက်မှသူနှိုးရမယ်တဲ့အဲ့လူတွေရဲ့စိတ်ဝင်စားမှုဆိုတာကနော်စိတ်ဝင်စားဖို့ကအရေးကြီးတယ်ပေါ့စိတ်ဝင်စားမှုရှိမှဟောတာပြောတာနားထောင်ဒါကြောင့်မြတ်စွာဘုရားရှင်သာကတ္တကိုစိတ်ဝင်စားနေတဲ့ပုဂ္ဂိုလ်တွေဟာမြတ်စွာဘုရားပဲဦးလှဲ့လာအောင်ဒီတက္ကနစ်ကိုသုံးလိုက်တာ အဲ့လိုသုံးလိုက်တော့လူတွေဟာအလုံးမြတ်စွာဘုရားပဲဥလှဲ့လာကြတယ်ဥလှဲ့လာပြီဆိုတော့မှဒါနကထာသီလကထာတက္ကကထာကာမနာအာရိနဝကထာနိခမေအာနိသန္တကထာဆိုတော့ဒီကထာ၅ပါးတရားအစဉ်ခေါ်ကြတော်မူလိုက်တယ်ဒါပရိသတ်၄ပါးကိုရှင်းဥစွာလူမှုတမှုနဲ့ပတ်သက်တဲ့အကျိုးကျေးဇူးတွေဟောတယ် အေးလူတဲ့အခါမှာသီလဆိုတာရှိရတယ်ဆိုတဲ့အကြောင်းသီလရဲ့အကျိုးကျေးဇူးတွေကိုဟောတယ်။ဒါနသီလပြည့်စုံရင်နတ်ပြည့်ဆိုတာချမ်းသာတဲ့ဘုံဟာဘလို့ရဖို့မခဲယဉ်မှုဆိုတာဟောတယ်။လူတွေဟာနတ်ပြည့်ရောက်ချင်တဲ့စိတ်တွေများပြီးတော့
Come go, are you need him? A pure genus city, Miana, Rechinima. Nickambi, Kamana, Adinuagata, Come go, Sarai, Josia, Gombi, Melu, Nobay Maduka. Say Ted Hare, say Cat Hare, a show Yamagau, Dr. Louve, Taldoharo Chore, Ide, Muide. Say got a Jude, they'll be so into Kayode. Era Louve, Kamagon Sura, but tomorrow, count the Lulun and now by my duke up today. Kamagon, I only was some way than Jane. Kamagon, I only got looking ya. Sana duka, Mega duka, Pla duka, Sure. Teach another, the get another, Lusurago. The baby swear you, Dobby. No soma. The Dama Chanda, the Maduka Beku, hope your light. Edo Luria. The Yadama Boma, Puvido Sewinda Laja. Eddie Chenjama, Tichana Uyabos in Tadibo Lure, so be this Aliba Holiday. This Aliba Holiday, Soma, Lurima, Dinyani, Puent to Habio. The Aru Diamia di Yako Nyare, Damias of Yaye, Horni, Hobo Horni. Eddie Katangam Unit, Luria, Satema Shire, and Ye Jiri, who dancing out yen no later. Ubama Vane Durose, a woku, Sisurome, Solushi, a woman swanied it, and ye jiri, who shoes a push on air. Push your bibi, Sure Kajanama, a young soul like day. Labare, top young, young Liu Yard. Nyendi, that woku did I had soul like Messoe, Tolare, young hon, ye baby, young Yishimame. Do they malleway to do it? Say diga, Madame Yamu, yin de re, so they say to you, this aliva, hall I do shame, pulled on yet one ume. Dajamu, say to you, say, yin look beat on my yes of ya, a young chair beat at the mo. A dinan so that young lee chair beat like that, come, I do deha. A little good net the other of Bobdore. Any need I may, don't know who she did. You are going to sit down and lad it, the tea daddy. The Jue Dariu, Diahor. Elu Diahobi, Honi de Chin, Diana Reca. Dona Sure, the Tinaha. Belunga Male, Majabu, Dubua Male, Chanda Lida, Lome. Do the years of Yahore Diaria, do Satan and Sway Biro. Tituchare Diaribo, and do say with Zani. Daja. But yet, the young way be look your neck, come. Yes, of Yahoo. The other one we moved down, mamma. Don't be that leg on my duvalo, but down my nose. The thing is, any bond in me, do I eat him a console? I gave you be that him, I do think I won't be look. Pure miss, why swear jar of my belly? Do contribute your mamma. Look at mamma. Dajamo, my young Malene, be that day tabby, Suregama, your no tabby dekama, may young male chanyebi. Do the old hair, Suregama, Piashi, and even Chinga dobby or Yamshi went down. Tale Lucera came by, did it, no? A game of buying a swekam, I do. Came by like day. Chinny jibby or load. But of yes of Yata. Quip on like that, Kaja. Nana Mabduma can women do she, piano do wish it. Ero Eri chain him, yes of ya, quip you like. One are, quip you like, chechime do ya hamship young light. Yamship young beetle. Think the bow would not look at it. Shintite to. For my beer or yentite loop at the piano, think the bow would not. Shintite. Ero belu pin le suraro, matiu. Tiho yau dongaro, tiho siaro wago meji. Ting the ba sura pin a belu pin oso. Tua le new tube yara. Pama bi ma koni re usana, mauki do, sakaya luriara, mauki do lo kore. E miyaro usana pin no sura. Era ting the ba wana lo piore. Shintai pin.
ပမာပြန်နဲ့ရင်းတိုက်ဆိုတာတော့တခြားပင်ဖြစ်ခြင်းဖြစ်တယ်ပဲသို့တော့တိဟိုလူတွေကတိမ့်တမာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုပြန်ဆိုတဲ့အခါမှာရှုစနာပင်ကိုဘာသာပြန်နေသူတို့အဲ့တော့တိမ့်တမာဝနာဆိုတဲ့တော်ထဲမှာသူဟာကမ္ဘာကျောင်းမှာတပါးတည်းနေပြီးတော့စိတ်အားထက်သန်စွာလမ်းလျှောက်ပြီးတရားထုတ်တယ် တရားမှတ်တယ်လမ်းလျှောက်လိုက်ထိုင်လိုက်လမ်းလျှောက်လိုက်ထိုင်လိုက်လုံလောက်ဝီရိယရှိတော့အိတ်ခွင့်ငိုက်ခွင့်မပေးဘဲနဲ့လမ်းလျှောက်ပြီးလုပ်ထမရတော့မအိတ်မနေကြိုးစားချီတော့ကချီပွားမှာအမွေးပေါက်တဲ့လူဆိုတော့အဲ့ဒါမှနူးညံ့တဲ့ချီပွားအမွေးလမ်းလျှောက်လိုက်တာနဲ့အမွေးလေးတွေကျွတ်ကုန်ကျွတ်ရုံနဲ့မကဘူးချီပွားတွေက လမ်းလျှောက်တော့ဖူးဖူးရောင်လာဖူးဖူးရောင်ပြီးတော့ပေါက်ွယ်တွေးတွေထွက်မလျှော်ဘူးချီပွားကိုနာကျင်နာပဲစီစိတ်တက်ကတားပြင်းထန်နေတယ်အဲ့တော့သူသွားတဲ့ဇင်းညံမှာဆိုသွေးအလိမ့်လိမ့်ကဟိုနာသွေးတွေပေးနေဒီနာသွေးတွေပေးချစ်တော့ကသွေးတွေထွက်သို့သောမလျှော်ပဲနဲ့ကြိုးစားအထုတ်တယ်ဘယ်လိုပဲအထုတ်အထုတ် သူစိတ်ဟာတည်ငြိမ်မှုမရပဲနဲ့တရားဓုကလည်းဘာမှမရလာဘူးကမ္မထာအာယုံကလည်းမထင်လာဘူးလူစရာကိုလုံးထားမအောင်မြင်ဘူးဆိုရင်တခြားအတွေးတွေဝင်လာတတ်တယ်သူလည်းပဲမအောင်မြင်တဲ့အခါကျတော့ဘယ်လိုတွေးလဲမြတ်စွာဘုရားတပည့်တွေထဲမှာအယိုးကြည်ကြည်ရေခန်းခန်းကြိုးစားအထုတ်တယ်ဆိုတဲ့ထင်မယ်ငါလည်းပါဝင်မယ် ငါလည်းမအိမ်မနေကြိုးစားအထုတ်တယ်ဒါပေမဲ့လို့ငါမှာအာယုဏမိတ်လေးတောင်မထင်ဘူးစိတ်ကလေးတောင်တမာရီကောင်းကောင်းမရချင်ဘူးအသိဉာဏ်လည်းမဖြစ်ဘူးငါဟာတရားအထုတ်လို့ရမယ့်ပုဂ္ဂိုလ်မဟုတ်တော့ပါဘူးဒီတိုင်းဆိုမြတ်စွာဘုရားတရားနဲ့ငါနဲ့အဆက်မမီဘူးတမာရဲ့ဆိုတဲ့အတွေးဝင်လာတယ်အဲ့ဒီအတွေးဝင်ပြီးဆက်တွေးတာပါတော့ အဲ့လိုအဆက်မမီမှတော့အိမ်ပြန်ပြီးတော့ချမ်းချမ်းသာသာနေကုသိုလ်ကောင်းမှုလုပ်တော့ဘုရားပါရမီပြည့်လာတဲ့အခါတရားရုရလိမ့်မယ်ဆိုအတွေးပါဝင်သွားတယ်လက်လျှော့တော့ပေါ့နော်အဲ့ဒီလိုသူတွေးတာကိုเจ้ามาตระเรนต้องเนี่ยမြတ်စွာဘုရားကသောณะဘာလုံးနေလဲကြိတ်လိုက်တဲ့အခါချက်ချင်းသိသွားဘုရားကချက်ချင်းသိတာနဲ့ချက်ချင်းမြတ်စွာဘုရားပြုတ်ခနဲ့ဆိုရောက်လာ သူနာမမြတ်စွာဘုရားချက်ချင်းရောက်လာတွေးပြီးတဲ့နေရောက်လာရှေးခေတ်ကတရားအထုတ်တဲ့ပုဂ္ဂိုလ်တွေဟာမြတ်စွာဘုရားလာရင်ထိုင်ဖို့ဆိုတဲ့နေရာတစ်ခုအစဉ်သင်ထားလေးရှိကြတယ်။ဘာကြောင့်လို့ဆိုရင်ဘုရားကရုတ်တရက်ရောက်ရောက်လာတတ်တယ်။ရောက်လာတာနှောက်ရက်ဖို့မဟုတ်ဘူး။အကူအညီပေးဖို့ရောက်ရောက်လာတတ်တယ်။ဘွားကနေပေါ်လာတတ်တယ်။ဘုရားရောက်လာမှနေရာထရှာပြီးတော့ထိုင်ခင်းနေပေးနေရမယ်ဆိုခ
မြတ်စွာဘုရားလမ်းရင်တရင်သုံးဖို့ဆိုတာလေးအသိပြင်ထားကြတယ်အဲ့တော့မြတ်စွာဘုရားကဘွားကနေအဲ့ဒီနေရာပေါ်မှာရောက်လာပြီးထိုင်ပြီးရှင်သောနာရဲ့တရားအထုံးမှုနဲ့ပတ်သက်ပြီးသူ့ကိုသူတွေးနေတာတွေသိတဲ့အကြောင်းပြောပြီးဘာဥပမာပေးတော့ဆိုသောနာလူဘွားတော်ကမင်းစောင့်တီးကြွန့်ကျင်နေမဟုတ်လားမမကြွန့်ကျင်ပါလေအေးဆောင်ယိုးတွေကိုတားတင်းထားပြီးတော့တီးမယ်ဆိုရင်မင်းအတန်ကချိုးများတဲ့အတန်ထွက်ပါမလားမထွက်ဘူးဆောင်ယိုးတွေရော့နေလို့ရှိရင်ရောတီးတဲ့အတန်ကကောင်းမလားမကောင်းပါဘူးအေးဆောင်ဆိုတာတင်းလုံးလည်းမလုပ်ရဘူးရော့လုံးလည်းမလုပ်ရဘူးဆိုဆောင်ဥပမာပေးတာနော်ဆောင်ဥပမာပေးဒါရသော်ပြန်ကဥပမာပေးတဲ့စကားသောသောမြတ်မပြည့်မှာဒီဘုရဝင်ထဲမှာဖျားလောင်ဒုက္ခရစရိယကျင့်နေတဲ့အခါမှာပိဿတိခတ္တကနေစောင့်တီးပြီးတော့အချက်မလွန်မှုပြောနေတဲ့ပုံစံကဘယ်သူကောင်းမှုနဲ့ရောက်လာတယ်လဲတော့မသိဘူးနော်တကယ်ကတော့အဲ့ဒါလို့မရှိပါဘူးစ
sound di de uma sound di bi lo mya swa bya go lan nyon ne so da lo sound thama ga lo phaya go khai lou me ma tin ma bu no mya swa bya ga tu wa tu ti bi lo tu wa tu shao pyin na ba e a khu taw na ma thi ja lo mya swa bya sound upama ne tu lan nyon mo pyu de sound ha ten lo yin a ta ma da bu yor lo shin sound ju ri yor lo yin ne a ta ma da bu Matin long, mayo long, no. Mayo matin, song yu nima, tire red than trade, era luwe, media to de surahad. We dian at the mati, miadown, chia me. We dian long gelusin, udisa, sure, saint lead, dream who lived here. If we dian ned on lucian, a cottesa, sure, a bien when that day. Tajamo. We are loin Odessa. We are your loin Codessa. Being who lives in it. A dajamo, we are go, the Martine, meow. Sound you need the loo. You don't know the name, the answer I look on my day. The darnet, pinya, pinya, nether, a bian lantain yima. A jude of whoops in a look. Yes, of ya, woman, baby. Pintan lone, yachin lone, city, dimbido, amatopo, a man, I may, we dear ne the mardi, nibido, atopo, yasavia, guideline bedwa. Yasavia guideline baby, piandoa, majavu, duha, we dear ne the mardi, miau, ni la de come. Canali, dream of eh. City dinya in doa viro, the mardi ya, genyari ya, vi chachin ya naipeta. Do yana pshetwara go? Yes of yasi doa shao de di jauni. Di daya ji ma shao pene. Yes of yago. Yes of ya. Soma ora bay de dai, chinja jogo, ato lalu. Doa yana pshetwa vi, so that doa white and in it, la vi to shout. Now, do ye chinsen in a padevi? Yes of ya, somara in a padevi. Lubwa, Pawa, Yalade, Puguri, the Arama chinjane say, T lanyon at Dwabo sobi. Kind line be it and in it. Amadea Zagari in it, pure get upsetable. Erago Tiragarama, Madame Tintar. Donna, Matimia, Amadea Zagar. Eri dona matimia madea sagario chia. Yahu ratti tamogato renyo engata pataku. Twisa tamidu okato tono tokata paraku. Tugu du piambiora, tubalu omingere suraliu. Yaniu piamiro piore kamar. Engatai mare di. Through Inga Daima, Todo Eribianga, Pavida, Menu, Consea, Payin, now like Payin, but no. Inga Daima, Payin, yet, through her, died to be that if she devo. Inga Daima, yet, died to be daddy, Samba Negras, Samba Muma, Dejare, Chema. Inga Daima, do her. Take them pogo to we cookies again at your top one bottle. Duha chanazo, tin shazo pogo the option. Inga beni o could show the inga dying up. Be it the Nanganu Nanganari dema, duha. Take them as she got it. That do it, you popular, duha take them as she did. Twissa tamme du okato, tono do kata barako. Yes, of your nibi, the Yarbao, Chinja Jogo, Ato Ledeka. Tiganima Tiganima, do. Tama ye and Nepatella Lucian, and do a top shetwabi. Drusulu, Yana Pshetwabi. Say a dokario, Sunda Nine, Yana Bogu, Yipshetwabi. Do pure. That do ye, Sagarema, but Mazum pure as a car. Hobby, see a regari, some tante. Yanda pogo chibosui. Pari lofo do the lay.
จันเนปุกุรีด้วยไข่ไล่ไปมันดูสับปีรับย่อเลยเป็นสัสเซนดีเป็นสัสเฮยันน่ะทุกข์อะไรสงสารเชมีสิทิ้งงามอยู่หรอมันดูส่งมาเป็นงามอยู่ส่งมาเลยสิกามกุ้งข้าวสารเช่นเนี่ยกามิสันดาสุเรลบะลูมจาวุสุเรพยาบาระโทษะทินาเมดาสุเรกุตุกามุมาสิสุนิเดเดทินาเมดาอุดิสังโกโกสาลูขอเรสิเลเลมุเนดีสิวันเนมุวิชิกิสาลูขอเรสิเทมันตันยาพิมุสุเรทินิเวรนางามิโยโกชัดดาวามีเป็นสัตว์เสนีเป็นสัตว์เสหีดูดีมาตันยศเสมิโยสิเดตันยศเสมิโยสุระที่จูเสกุเนตูเรบจูเสกุกะชิรากุชิดาเรจูกะงาจาวอัตถะกะเขามาชิดาเรจูกะงาจาวအပေါ်ငါးချောင်းကအပေါ်ဆွဲတင်ပြီးတော့အောက်ငါးချောင်းကအောက်ကိုဆွဲချတာ။တန်ရစင်၁၀ပါးကိုကျိုး၁၀ချောင်းနဲ့ဥပမာပေးပြီးတော့ဟောထားတယ်။အဲ့ဒီမှာပင်စစိန်နေဆိုတာအောက်ကခြေထောက်မှာခြေထားတဲ့ကျိုးငါးချောင်းကိုဖြတ်လိုက်ပါ။ကျိုးငါးချောင်းကိုဖြတ်လိုက်ပါ။ကျိုးငါးချောင်းဆိုတာဘာလို့သက္ကာယဒိဋ္ဌိခန္ဓာငါးပါးပေါ်မှာငါငါဆိုတဲ့အတွေ့မှားတဲ့အမြင်အဲ့ဒီအမြင်ကကျိုးတစ်ချောင်းတက္ကရာဒိဋ္ဌိတိလပ္ပတ္တပရမတ္တမမင်္ဂန်နဲ့အချင်းနေနဲ့တန်တရာဝကဆင်ကျင်နိုင်တယ်ဥပမာမဲ့ခွေးလိုကျင်မဲ့နွားလိုကျင်မဲ့ခွေးဘွားနွားဘွားမရောက်နိုင်အောင်ကျွတ်တင်ပြီးတော့ခွေးလိုနေလိုက်တယ်နွားလိုနေအဲ့ဒါလေတန်တရာဝကဆင်ကျင်ကြောင်းအချင်းလို့မှားရင်းဆိုတာသုံးဆက်ပြောဆိုတဲ့သီလဗဒ္ဓပရမတ္တဒိဋ္ဌိသီလဗဒ္ဓပရမတ္တသံဟောစေဝိသိကိစ္စာလို့ဆိုရဲဖျားတရားတန်ခါတရားဓမ္မချစ်ကြမဲ့အရာတွေပေါ်မှာတန်တရားဝိနေမှုမဆုံးဖြတ်နိုင်ဘူးဆိုရဲတက္ကရာဒိဋ္ဌိဝိသိကိစ္စာသီလဗဒ္ဓပရမတ္တပြီးတဲ့အခါကျတော့ကာမရာဂကာမဂုဏ်အာယုန်တွေပေါ်မှာတွေ့တာတဲ့တဏှာပြဘာရဆိုတဲ့အလိုမကြတဲ့ဒေါသအဲ့ဒါကအောက်ကာမဘုံတွေကိုဆွဲချနိုင်တဲ့တန်ရစဉ်၅ပါးလို့ခေါ်တယ်။အဲ့တန်ရစဉ်တွေကိုဖြတ်လိုက်ပါ။ဘာနဲ့ဖြတ်တာတုံးဆိုရင်သောတပတိမဲ့နဲ့ဖြတ်တာ။သောတပတိမဲ့နဲ့သကာရဂามိမဲ့နဲ့ဖြတ်လိုက်တယ်။နာဂามိမဲ့နဲ့နော်။နောက်ဆုံးမှာသောတပတိမဲ့နဲ့က၃ခုတန်ရစဉ်၃မျိုးဖြတ်လိုက်ပြီးတော့အနာဂမ်မိမဲ့ကကာမရာဂနဲ့ပြဘာရနှစ်ခုဖြတ်လိုက်တော့အနာဂမ်ဖြစ်သွားတာနဲ့တပြိုင်နဲ့ခြေထောက်မှာခြေထားတဲ့တန်ရစဉ်၅မျိုးဖြတ်ပြီးသားဖြစ်သွားတယ်။အဲ့တော့ဆင်းဒုက္ခဆုံးသက်ခြင်းအဲ့ဒီကျိုးတွေကိုအရင်ဖြတ်ပါ။ခေါင်းပိုင်းမှာခြေထားတဲ့ရူပရာဂရူပဇံဘောမှာသို့မဟုတ်ရူပဘုံဘောမှာတွေ့တာတဲ့တဏှာအရူပရာဂအရူပဘုံဘောမှာတွေ့တာတဲ့တဏှာအရူပသမ္မာတ္တရတနာမာနကိုကိုထင်ရောက်နေတဲ့အတ္တမိမာနဥဋ္ဌိစစိတ်တည်ငြိမ်မှုမဖြစ်စေတဲ့အကုသိုလ်ဥဋ္ဌိစအဝိဇ္ဇာဆိုအမှန်မသိမှုမောဟအဲ့ဒီ၅မျိုးကခေါင်းမှာခြိထားတဲ့ကြိုး၅ကြောင်းပဲဖြစ်တယ်အဲ့ဒါကြတော့ပင်စသဟေကောင်းမှချီတာတဲ့ကျုံကားချောင်းကိုဖြတ်လိုက်ပါ။ဘာနဲ့ဖြတ်ရမလဲ။ရတ္တမဲ့နဲ့ဖြတ်ရမယ်လို့ဒီလိုဆိုလိုတယ်ပေါ့။အဲ့ဒီလိုအောက်ကကျုံကားချောင်းအပေါ်ကျုံကားချောင်းဓာရီဖြတ်နိုင်မှဆင်းရဲဒုက္ခဆိုတာအဆုံးသတ်မယ်လို့ဒီလိုဆိုလိုတယ်ပေါ့နော်။ပင်စစုံတရိပါဝေဖြတ်နိုင်မှုအရာအတွက်အင်အားတွေကိုယ်စနမှာစုဆောင်ရမှာ။ဘာတွေစုဆောင်ရမလဲဆိုရင်တတ္တာဝီရိယတတိသမာဓိပညာတရားရှိရမယ်တတိရှိရမယ်ဝီရိယရှိရမယ်တတရာရှိရမယ်ဝီရိယရှိရမယ်တတိရှိရမယ်သမာဓိရှိရမယ်ပညာရှိရမယ်အဲ့ဒီ၅မျိုးကုသဏမှာအခိုင်မှာတိုးတက်ပွားများလောက်အောင်ကြိုးစားအထောက်အမယ်ပင်စသင်္ခါတိကောဘိက္ခုတွေ့တာမှု၅မျိုးကိုဖယ်ရမယ်တွေ့တာမှု၅ခုဆိုတာလူတွေမှာ
say to him, I need to any day, young Agua Barose Ragare, Toda, Moha, Mana, Tati Ragale, say to him, I need to any, Toda, I live, Momi, say, need to any day. No, Moha, Sorale, Madimu, I say to him, I need to any that day. Mana, Sorale, need to that day. Tati, Sore, me, I need to that day. Every need to that day. The young army will join one and choose a man to sort it. Oka de naughty osity. Oka leave ya tamiago, join long be the hapsadogali man. So, Nayas in Ipsayame, can ye move to the Muru Peshame? Oka go chakoya man, Diana Pshepiso, and teaching you, Yotare Sura. Pure as a cup. Pire come, set your own letter, Pamatata Pahira, Tata, Pekuno, Dilan, the Maripinya, Sapariburi, Nakisati, the DB lady. Edelu, a ye chintaku, Yaboya, dread. Pelu, any time you will show Amale, Lusoy. Own and let that Pamada dar. Lucera go go. Lone I ne looked in it. A child die a ten genie, mana go own a lad or corre. A day beg I do a Nalasura, Juve. Own a lazura, town need a Juve. Juve in Sura Mua. Jota da, a mere and lady, she said, Boma, town need it. Totally. Majivin Nulu, Anishida Mahopuli. Tedea a county. Toto do a town, eh, da town. Jubin at the war. Drenea a county, town on town on loaded. Edamugo, own a la, Manago, Denzala, own a la, Jubin Lu, town on town on loaded at the Bobo. Loga Ludiha, Mojuachin, the Sega, Shija, Bessan, Boja Bessan, Shiro Joan. Pinya Shide, Pinya Shiro Joan. Mojua Viro, Town on Town on Luchine, Ona La Net, Juvenu, a chini tete, Mamma Namu, Machizia, Bude, Abba Madada, Mamma Malio, the DGs on Tavio, Josa, Atoa me. Bahira Dada, Pecuno, Abien Mama, Abien Ioni, Madredani, Jaha, Conaga, Ona La, Juvenu, Mana Chibi. Tonon tonon lobi, Pamada, million needed Bogu, Abimega, Ioni Boma, Dredamuri, Miade, Yahama, Tilan, the Maripian Yasa, Maripuri, Nagasadi, the gay yeji, Tila Sure, Yiche, the Marisure, Yiche, Pienya Sure, Yichenia, Pero, Maduma, Biela, Mamma, who of your. Manari Shinime, no, Million Nime, Ayunibo Matretan Nime, so in Peroma Tila, the Maripinya, Pila, Mamahu, Darium, Payame, eh, Yamsen Lavi Solushi, Loa Met, Lo, Maloa Met, Lo, Namu Quajati Amere, Yahi Kesa, about waiter, Akesa, Banaki, ready. Erelo Mowene. Loa make a sour up. Malofu Maloa make a saja loat. Yania Maloa make a sasura. Yamoa yola de kama. Groni pion yabi tatala loan in a solo. Thing only ne. She gave me a manly dead look. Erilu, go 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 to that send a new Maloa ulu solo report. Loa make a sasura barons. Cogendina gone, loa me. The Maridi Absijemu choose Ame, Gavitavana, Atoku choose Ame, Tidu Solo Devo, Ella Loa Melo. Maloa Maro, Lode, Loa Mehajara, Pitare, Sude, Ona Lanam, Bamadan, Chulu, Chini Dede, Mana Dia, Tamaki Sama, Million Dede, Pugu Muri, Mare, Tidan, Watandi, Adoa, Elu Yahanima. Otherwise, Regini Dari, Dude Lamar,
กิริตาริทุเดเรทุเบลามิโดสุดเลยบ่เนาะไอ้หนูนี่กิริตาริฮะทุเดเรทุละยินดีสัตว์ตุตมารดาในสังกายดัตตีบลูนียมเลยรู้สิอเมริกาขณะกูบ่มาดีกากระดัตตีสุดเลยขณะกูบ่มาตีกัตถาบีโรกากระดัตตีกรรมฐานกูกองกองนี้จูซาอัฐวามาผิดเลยขณะกูเยไม่ได้เดชวนสบวยกองหมู่นี่กองบ่งนี่โตหมูถั่วลีวินลีมัธากะสกากระดัตตีจูซาอัฐวามะเตอากิสันตินัตตวนติเอลูกากระดัตตีกูสนิทจะจูซาอัฐวนี่เดปุคคุริยากูไม่ลงอะเมกิสาภิโยเบร้อมาไม่ลงผู้เดแห่ดาไม่จีบูกิสิตาดิสังการิโนโกโลอะเมอโลจะรอสินเซเมเปียอเมจูซาอัฐุเดเอระโดผิยามตัตตานังตัมสานานังอัฏฐังกิสันติอาตวาอเมรันตติชิเดอเมรันสัญญะดงชิเดสุเรปุคคุริมากิริตาเตยาริอาตวาเตยาริหาอาลองหาตะพิพิฉุซงปิรอตั้วมาเวผิดเดกิริตาอาตวาริโกเผชาไนมาผิดเดเอริลุเผชาผู้ยาด้วยบาลงออกมาแลบาอี้จี้ตะแลซวยอุสุมกัมเมอคติเมษวพยากะมกิ10บาซวยธรรมลัญญาญญีโกฮ้อถาเดลัญญีโกผ่อปัดถาเดตมทวิปัตตนาจิ้นเซนลัญญาญญีตะคูมกิ10บาซวยลัญญาญญีโกฮ้อถาเดเอริลุฮ้อถาเดอคามาคิสัตถะมาเนกมาเนวตถาနောက်ပြန်မလဲပဲနဲ့တွင်တွင်ကြီးရှိကိုဆက်လက်ပြီးတော့ချစ်တဲ့ရမယ်အဲ့ဒီလမ်းကြောင်းတိုင်းဆက်ပြီးလိုက်ရမယ်လို့ဆိုလို့တယ်ဘယ်တော့မှနောက်ပြန်မလဲနဲ့အတ္တနာသောရိယမတ္တနာနိဗ္ဗာန်မပြီးဟာရီကိုကိုကိုတိုက်တွန်းနှိုးဆော်မပြင်းနဲ့မပြင်းနဲ့ကိုကိုကိုတိုက်တွန်းနှိုးဆော်ရသော်ဘုရားချမှတ်ထားတဲ့လမ်းကြောင်းတိုင်းပဲတသွေးမတင်းလိုက်တာကိုကိုကိုဒီပြည့်တင်ဆုံးမပြီးတော့နိဗ္ဗာန်ရောက်သည့်ထိအောင်ကိုယ့်ကိုယ်ဆောင်ကျင်းသွားရမှာဖြစ်တယ်လို့သူကိုယ်တိုင်ကြည်ကြံကြိုးကိုအထုတ်ခဲ့တဲ့အကြောင်းအရာတွေကိုဖော်ထုတ်ပြီးပြောတာနော်အဲ့ဒါလို့အထုတ်တဲ့အခါမှာသတိထားရမှာတဲ့မင်္ဂနဲ့လမ်းကြောင်းပေါ်ရှောက်လန်းနေဆိုပြီးမဲ့လို့တဲ့အစ္ဆရတ္ထမိဝိရိယဝိရိယမိလုံးလုံးဝိရိယတွေတိတ်ပြီးတော့လွန်ကဲစွာအထုတ်မဲ့ဆိုရင်တဲ့ပြဿနာဖြစ်နိုင်တယ်။ဒါကြောင့်မို့လုံးလုံးဝိရိယလွန်ကဲနေပြီဆိုရင်တထလောကေအနုတ္တရောလောကမှာအမျက်ဆုံးဖြစ်တဲ့ဆရာမြတ်စွာဘုရားဟာတွင်သိဆုံးမတဲ့နေရာမှာအထူးချုံဆုံးဖြစ်တဲ့မြတ်စွာဘုရားကဝီနောပမံကရိတာမိဓမ္မံတေသိတိစကုမာမျက်စိ၅မျိုးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားဟာတဲ့။စောင့်တီးခြင်းကိုဥပမာပေးပြီးသူ့ကိုတွင်တင်ပေးခဲ့ပါတယ်တဲ့။ဘယ်လိုလုပ်ရမလဲဆိုတာ။စောင့်တီးခြင်းစောင့်ဥပမာပေးပြီးတော့တွင်တင်ပြတာဆုံးမခဲ့ပါတယ်တဲ့။တတဟံဝဆနံတုတ်တော်ဟာ။အဲ့ဒီမြတ်စွာဘုရားဂိုင်းလိုင်းပေးလိုက်တဲ့အခါကျတော့မြတ်စွာဘုရားစကားကိုသူနာယူမှတ်သားထားပြီးသမတံသမတံပฏิပါရေတေဝိရိယနဲ့သမာဓိသမာဓိနဲ့ဝိရိယပညာနဲ့တတ္တာတတ္တာနဲ့ပညာညှတာစွာချိန်ထိုးပြီးတော့ကမ္မထံလုပ်ကိုစူးစမ်းအထောက်လိုက်တာနိဗ္ဗာန်ကိုသွားဖို့အတွက်ဟန်ချက်ညီညီလှုပ်ဖို့အမတ္တမရေးကြည့်တယ်လုံလဝိရိယတွေလုံလုံနေဥဒ္ဒစဖြစ်မယ်လုံလဝိရိယယောနေသွားလို့ရှိရင်ကောတေဇာရီဝင်လာမယ်အဲ့ဒါလို့မဖြစ်အောင်နှစ်ခုချိန်ထိုးပြီးအမျက်ဆုံးအကျိုးဖြစ်တဲ့နိဗ္ဗာန်ကိုရောက်ဖို့ရာအတွက်သူဟာစူးစမ်းအထောက်လိုက်တာတဲ့တိတ်သောဝိစာအနုပ္ပတာပုထိအားလို့ခေါ်တဲ့ပဝေနိဝါဒနုတ္တိအတိတ်ဘဝတွေကိုသိတယ်ဒိဗ္ဗစက္ခုလူတွေတာမန်ပုဂ္ဂိုလ်တွေမမြင်နိုင်တဲ့နေရာတွေကိုမြင်နိုင်တဲ့ဒိဗ္ဗစက္ခုဝိညာဉ်အာသဝခယဆိုတဲ့ကိရိတာအတော်ရီအလုံးဖက်ရှာပြနေတဲ့အတော်ခရဘိညင်လို့ဆိုတယ်ဒီပုထိအာဆွဲအဘိညင်၃မျိုးတကယ်တော့အဘိညင်၆မျိုးလုံးရတယ်ပေါ့သို့တော်ဒီဝိဇ္ဇာ၃ပါးအဓိကမို့ဝိဇ္ဇာ၃ပါးကိုသူဟာ
Yashigevi Ketan, Buddha da Tadana, Yasavia, Soma Jesgariu, Alo, Soma den, the Dumidin Lina, Chindomi Pietavi, Yana Pietoi, Piae, Soma, Bibi Som Pietavi, Trosolu. Erima, do Yana Pietorane, Patebido, do Yare, Deae, Con Jesuriu, Sapido, Babi Oronzo, Nikame, Timo Dada. To children, tea like that, bago, dee also. Come on, are you nigger, traquare, a radman and neighbor. Logaji, Tanya Woji and a traquare, neighbor. Giridari, alo, pesha, biro, traquanine, ratifu, radame, ratifu, sure. A radame, ratifu, neighbor, sure. Nikama, deya, erago, to jajanana, children, tea day. Pogu Pietavi do Solorebo. Erelu Nicamalo corre, a radical neighbor and go by my name and did it. Pogu po. Mawi wigan sa se da do. Kirida doari can say biro, say daha. Then gara ionine, Mayosha dobe, come go ionine, we will look at it, say that she de Pogu. Avia bisa demo dada. Beluma announce it, Piavarari ne Machido, Piavarari, Kendore, a radical neighbor boma, radical neighbor who told him deep yede poku. Ubarane Kayadaza, Dreadare, Dana deity, sure. Solane Ubaran, Gonsondore, Radame, radical Yashipi de poku. The Nekaya Dimodada, the Nakoya Vide, Radame, Nevangu, Yashi Pide, Poku. Ata Mohensa, Sedado. Long what do we move Machu, Goyare de Avoma, Shenshin Leni, Adinyani, Pibolare, Radame, Nevan Sure, Kutu, Nevan Sure, de Yavo. Eri de Arigo, take the wa, I the note butter, Dama Seda, we most of Erlo chin is she de Pogu de Ua. We better nanya abse. I had an answer. No, I had an answer. Nevasa, Messi, ye, say, I yo ye. So de Tidabawa diari, the cozy, I had an art diari. Tabawari, who shoo me and don't that be. Kirida, Adwagani, say daddy, Aloha, Lumia Dware, Daddy, who shoo ye and Kirida, Lumia Dware. Erlu Lumio Dore Kama Kiridariga, Lutwai, Tadama, Dama, Wimodata, Tanda, Saitata, Pekuno, Kadada, Padiseo, Nati, Karana, Nahi, Wasati. A ratapogo, Nevango, two twin Timi and Dore Poku. Ironari, Epsimu, Yamuri, who deepido, we better than Yan, Sensen, and Delu. Randomati on Yoshi Dwarte Poku Mare Tadama Dama Wimo Dada Tuha Kilida Adwariga Lua. Jiro Tanda Saitata Peku no, Saint Longale, Long Echando. A long Echande say she de Yahana Poguma. Kadada, but he's a yon empty. Lobida logo, Talosia, Bamamsu. So was it to me any jet avi, touch us yam shido, gombido avi, so did the war, no? Chabida to me hang or touch a foam, Lodalo. Do I let the Aru diamade, go yashi bido. Taman, Losia, Machido, would it? Keranan, Nasa, Wesati. Losia, Duma, Paracuma, Machido, woo. Erelu, Machide, Yahanda, Boa, Blue Need Hashido, so. The lawyer, Ike cano, what did not the mirity. Ewa ruba rada tata, Kanda padasa kevala. Kilida, the warriga, look me up. Lumio tare, say that she de Poku hare. Pane Uboma, do not say. Chowta adine, ti sautare, chowdon in it today. Nidong swing,
အရာလေးမျက်နှာကလာတဲ့အလွန်ပြင်းထန်စွာတိုက်တဲ့ဘုံတိုင်းတွေဘလောက်ပဲတိုက်တိုက်ကျောက်တော်ကြီးဟာတုံလုံးချောင်ချမှုရွေးရှားသွားမှုဘယ်တော့မှမရှိဘူးတဲ့သူ့နေရာကတလက်မှမမရွေးဘူးအဲ့ဒါလိုပဲကိလေသာအသွာတွေကစိတ်တက်လွတ်မြောက်သွားတဲ့ယဟန္တာပုဂ္ဂိုလ်မှာအစင်းအယုံဆိုတဲ့မုံတိုင်းတွေအတန်ဆိုတဲ့မုံတိုင်းတွေအနံ့ဆိုတဲ့မုံတိုင်းတွေအရသာဆိုတဲ့မုံတိုင်းတွေအထီးတွေးဆိုတဲ့မုံတိုင်းတွေတိုက်ချင်တိုင်းတိုက်သူစိတ်ရဖယ်နေဘယ်တော့မှတုံ့နှုတ်ရွေရှားသွားမှာမဟုတ်တော့ဘူးယဟန္တာရဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာကြန့်ခိုင်သွားပြီတို့ဆိုလို့ပေါ့နော်ဘလို့မှဒီပြန်ပြီးတော့တုံလို့ချောက်ချသွားတာမရှိဘူးဖုတ်တာဓမ္မအိဋ္ဌာဓမ္မအနိဋ္ဌာသနပဝေဒင်တိတာတိနောအဲ့လိုယန္နပုဂ္ဂိုလ်ရဲ့စိတ်ကိုတဲ့လိုချင်စရာကောင်းတဲ့အာယုန်တွေကလည်းပဲတုံလို့ချောက်ချအောင်မလုပ်နိုင်ဘူးတဲ့မုံတိစရာကောင်းတဲ့အနိဋ္ဌာယုန်တွေကလည်းတုံလို့ချောက်ချအောင်မလုပ်နိုင်ဘူးအဲ့တော့ဘုန်းကြီးတို့တွေစိတ်နဲ့နှိုင်းရှင်ကြည့်လိုက်ကောင်းတာလေးတွေးလိုက်ရင်လည်းကောင်းလို့မကောင်းတာတွေးရင်လည်းမကောင်းလို့ဆိုပြီးတော့လောဘဖြစ်လိုက်ဒေါသဖြစ်လိုက်စိတ်ကရင်းရိုင်နေတာအခြေမတည်ဘူးလို့ဆိုအဲယန္နပုဂ္ဂိုလ်ရဲ့စိတ်ကြတော့ကောင်းတာနဲ့တွေးလဲမပြောင်းလဲတော့မကောင်းတာနဲ့တွေးလဲမပြောင်းလဲတော့တည်ငြိမ်နေတိမတ်တယ်ဆိုတာဒါဋိကုံလို့ခေါ်တယ် The sameness ဘယ်တော့မှအပြောင်းလဲမရှိတော့ဘူးပေါ့စိတ်တံထိတံစိတ်တံဝိသင်ညုတ်တံယန္တပုဂ္ဂိုလ်ရဲ့စိတ်တဟာခိုင်ခန့်တည်ထမ်းပြီးတော့ဘယ်ကိလေသာနဲ့မှမတွဲတော့ဘူးတဲ့အလုံးဟာဘယ်လိုလုံးလို့မှကိလေသာစိတ်ဆိုတာမပေါ်တော့ဘူးရာဂဆိုတာမလာဘူးဒေါသဆိုတာလည်းမလာဘူးမာနဆိုတာလည်းမလာဘူးဒါဖြင့်ဘာတွေသိနေတုံးလို့မေးလိုက်လို့ရှိရင်ဝိယံသတ္တ ानु ပတ္တိအဲ့ဒီစိတ်ဓာတ်ကလေးဟာကိရိတာအသွားကလွတ်နေတဲ့စိတ်ကလေးဟာဖြစ်ပြီးပြတ်နေတယ်ဆိုတာလေးကိုတော့သိတယ်ဒါယန္နပုဂ္ဂိုလ်เนาะသူစိတ်လေးဟာဖြစ်ပြီးပြတ်နေတယ်ဆိုတာပဲသိတော့တယ်ဒီစိတ်ကလေးဟာဆွဲဆောင်ရကာမဂုဏ်အာယုန်တွေနောက်ပါသွားတယ်ဆိုတာမရှိတော့ဘူးလုံးဝကြံ့ခိုင်သွားပြီရှင်းရင်လှူရှားခြင်းမရှိဘူးသောသောအဲ့ဒီစိတ်ကလေးဟာဖြစ်ပြီးပြတ်နေတယ်ဆိုတာကိုတော့သူရှုမြင်နိုင်တယ်။အဲ့ဒီအတိတ်လေးနဲ့နေပါတယ်ဆိုတာကိုရှင်သောနာမထေရကအမတ်တရားစကားယဟန္တာပုဂ္ဂိုလ်ရဲ့အနေထားကိုအခုလိုရှင်းလင်းအောင်ပြောကြားခဲ့တာဖြစ်ပါတယ်။တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့မထေရတို့၏အမတ်တရားစကားများမှာသောနာမထေရရဲ့အမတ်တရားစကားဟောတရားဓမ္မကျင့်ကြံချက်ကိုအထုတဲ့အခါမှာအမှားတွေ့တာကိုလည်းပဲအမှန်ပြမို့လို့တယ်အမှန်ရပြီတော့လည်းစူးစမ်းအထုဖို့လို့တယ်စူးစမ်းအထုတဲ့အခါမှာမိမိတို့ရဲ့စိတ်ထဲမှာကိလေသာအာသဝတွေကင်းစင်သွားပြီးတည်ငြိမ်တဲ့စိတ်ဓာတ်မျိုးကိုရရှိမှာဖြစ်တယ်ဆိုတာကိုယ်စီကိုယ်စီတတိချက်ပြီးထိုကဲ့သို့အစဉ်မျိုးရောက်အောင်စူးစမ်းအထုနိုင်ကြပါစေကုန်တည်းမေတ္တာပို့ရအောင်တတ္တဝါများစွာတတ္တဝါများစွာဖေးယံกว่าဖေးယံกว่าฉันตาจะบาสิฉันตาจะบาสิเมตตาเยจังเมตตาเยจังตรงกับฉันตรงกับฉันเพียงจันจะบาสิเพียงจันจะบาสิตะสิจัมมาตะสิจัมมาสิฉันตาတို့ရဆန္ဒပြေပါစေတို့ရဆန္ဒပြေပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာမနောတရတိတပိတံဘဝယံတုဒုက္ကန္တကာမေတ္တာပုံနေတုသင်္ကမာစုပေါင်းဘုအမေတ္တာတဟုရောင်မြူပဝေငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေသံကျွမ်းမဲ့ဥတ္တုံနှုံးဆုံးများစွာတတ္တဝါတို့မနောတရတိမြင်မြန်ဖြူစဉ်အေကြည်လင်းသည့်ရေစင်ပြည့်တင်စိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကသာစင်ထောရဤမြจิตတာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာဇာဘန်တို့သည်ဖ
ဟောလန်တော်ဝန္တာရှင်မြူဝမုံလူလျက်ဂျီနူဝဲကျုံဖူပွင့်ညကုန်သည့်ဖြစ်၍သူကန္တကလေးအောင်လေးတဲ့ရောရှက်တင်ပြန်ပီတိတိဟုသောယနန်တို့သည်ပဝါယံတုကောင်းစွာမဲ့သွေးချိန်လိုက်၍နေကြပါစေကုန်သတည်း အာနုဆိုကြမယ်ရှင်ဖေယျာရှင်ဖေယျာယာရီတော်တို့သည်ယာရီတော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမှသာလျှင်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါတော်ကြောင့်နိဗ္ဗာန်ချမ်းသာကိုဓမ္မအတိညာဓမ္မအတိညာရရှိစေရန်ရရှိစေရန် ชีตัญญะเลยธรรมะตะเป็นธรรมะตะเป็นชินจิมปาชินจิมปาปุโลจะอยู่ปุโลจะอยู่ธรรมะดานะธรรมะดานะธรรมะดานะเตยอลุโรโกเตยอลุโรโกเปลุจะบาโกอิเปลุจะบาโกอิเตยอดอเมกโก โยติเลเมสวาโยติเลเมสวานมัสตาตาอายุธาเลนมัสตาตาอายุธาเลอาจาจะบาโกอิอาจาจะบาโกอิเตยอดอเมกโกเตยอดอเมกโกตัตตะวะวุฑุสุสุโรภิญสุสุโรภิญปุโสจะบาโกอิปุโสจะบาโกอิเยนิยะคุ อาทุปิโลจายะตอเตยอหอยะจินเตยอหอยะจินธรรมเทศนาธรรมเทศนาเตยอนายะจินเตยอนายะจินธรรมตวนาธรรมตวนาเตยอดอโกเตยอดอโก ဥသောယချင်းဥသောယချင်းဓမ္မပူဇာဓမ္မပူဇာကုသိုလ်စေရနာကုသိုလ်စေရနာရှားပြတို့သည်ရှားပြတို့သည်ဒုက္ခခတ်သိမ်ဒုက္ခခတ်သိမ်ချုပ်ငြိမ်းရမှန်ချုပ်ငြိမ်းရမှန်ယနေ့ပိုင်းဤယနေ့ပိုင်းဤအကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသာဖြစ်ပါစေသာရှင်ဖေယ ဒီကောင်းမှုဤကောင်းမှုဤအဖို့ပါကကိုအဖို့ပါကအမိအဖအမိအဖအဖို့အဖဆရာသမားမဆာ၏ဆရာသမားမဆာ၏ဝါသူကဝါသာဝါသူကဝါသာလူနဲ့မြမလူနဲ့မြမတတဝအများတို့အားတတဝအများတို့အားအမြအမြဝေငါပါကုန်၏ဝေငါပါကုန်၏ မြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာအမြတ်ဆုံးယရဏယရဏသုဘဥထိတ်ထား၍သီလဂုံတမာတိဂုံပညာဂုံဓမ္မဂုံတို့ဖြင့်ပြည့်စုံတော်မူသောအနန္တကြီးစုတော်ရှင်ဆရာတော်ရှင်သူမြတ်ကြီးအားရှေကိုပူဇော်ဖူးမြော်မှန်းလျော့တဖန်ကရောကြရအောင်ခမညာဩကာသဩကာသဩကာသ
Padhamma Dutiya Tatiya Daje Naje Uze Nya Paya Yarana Kaya Yarana Tanka Yarana Yarana Nyakumaru Ayu Ati Ali Amya Dasu Muli Shikho Puzo Pumyo Malayo Gadoba Nishimaya The video we send to Toko Rogo, we not the do. Madiba won Dondraya, Dukidiga, Yukobawa, Aviwa, Dana, Dilaida, Nisan, Oda, Besayino, Sadaro, Dama, Wadandi, Ayu, Wono, Dukambalam. It is soon a Pia, but we shall be a Pia.